ပလီထဲမှာလူသုံးဆယ်တဲ့ပုံမစုရပလီထဲမှာလူသုံးဆယ်တဲ့ပုံမစုရဟိုဘာဆွေးနွေးနေတာလဲအဲ့ဒါကြီးလုံးလို့မရဘူးဗျเนาะကက်ဆက်ထဲမှာကျွန်တော်900ပုံမှာဆက်ချီတော့အကုန်ဖြောက်ပြရမှာเนาะအဲ့တော့နိုင်ငံထဲမှာလွတ်လပ်စွာရည်တည်ခွင့်ရှိရမှာဖြစ်ပြီးတော့အောက်ချုပ်သူအာဏာပိုင်များအနေနဲ့လေဒီလိုလူမှုရပ်ဝန်းတွေကိုလူ့အဖွဲ့အစည်းရဲ့ဖွံ့ဖြိုးမှုအတွက် အခြေခံကောင်းတွေအဖြစ်သဘောထားပေးရပါလိမ့်မယ်။ဒါအစိုးရလည်းလုပ်ရမယ်ပြည်သူတွေလည်းလုပ်ရမယ်။ဒီနေရာမှာလူမှုရပ်ဝန်းကောင်တရဖြစ်ဖို့ဟာအဲ့ဒါလည်းအရေးကြီးတယ်နော်။လူမှုရပ်ဝန်းကောင်တရတရဖြစ်ဖို့အရေးကဘာလဲဆိုတော့ inclusion လို့ခေါ်တဲ့အားလုံးပူးပေါင်းပါဝင်စေဖို့ကျွန်တော်တို့ရဲ့ရုပ်ပိုင်းဆိုင်ရာဆလတ်ကအဲ့ဒီမှာအကျိုးဝင်လာပြီ။ကျွန်တော်ပြောမယ်။ ကျွန်တော်တို့ရဲ့ရုပ်ပိုင်းဆိုင်ရာဆလတ်ကအနှစ်သာရမဲ့မဟုတ်ဘူး။ဒါကျွန်တော်ကြိုက်ရင်လည်းကြိုက်မကြိုက်ရင်လည်းဒီကျွန်တော်ကိုယ်ဆလတ်ရုပ်ပိုင်းဆိုင်ဆလတ်ကိုကျွန်တော်ကနေ့နိုင်လောက်လုပ်တယ်။အဲ့ဒီမှာ inclusion ပါလေဗျ။လာတဲ့လူမသားလို့မရဘူး။ခင်ဗျားပြေးမှာဟဟဟိုဆင်းသားလာလို့ကျွန်တော်တတိယခင်ဗျားဘက်ကတော့ဖတ်ပြောမရဘူး။အဲ့ဒါ all inclusion ပဲ။အဲ့ဒါကိုဖော်နေတာ။နော်။ပြီးတော့ public deliberation လို့ခေါ်တဲ့ နော်ပွင့်လင်းစွာဆွေးနွေးတင်ပြဖော်ထုတ်ကြခြင်းဆိုတဲ့အချက်နှစ်ချက်ကိုတော့ကျွန်တော်လက်ခံထားဖို့လိုတယ် public ဒီ community space တွေလောက်တဲ့ဒီမှာအချက်နှစ်ချက် inclusion and public deliberation အဲ့ဒါသိရေးကြီးအဲ့ဒါကျော်ရွေးဖြစ်တတ်မှတ်တာကျမ်းစာမြတ်ကုရ်အန်ထဲမှာဟာဒါကနိုင်ငံကြီးပဲဟုတ်ပြီကျွန်တော်ပြောမယ်ကျမ်းစာမြတ်ကုရ်အန်ထဲမှာလူမှုရပ်ဝန်း community space တွေကိုကုရ်အန်ဆူရာနံပါတ်48အဲ့ဒီမှာ38မှာပြထားတာလေဟာဘယ်လိုပါလိုက်ကုရ်အန်ကလည်းဘယ်လိုပါလိုက်ဟုတ်တယ်ဘယ်လိုရေးထားလဲဝအမ်ရိုဟုမ်ရှူရဘိုင်နာဟုမ်သူတို့ရဲ့အရေးရာကိစ္စများကိုသူတို့ကိုယ်တိုင်အပြန်လာဆွေးနွေးညှိနှိုင်းခြင်းဖြင့်ဆုံးဖြတ်ဆောင်ရွက်ကြလေသည်တဲ့အဲ့ဒါ community space ပဲရတာ ကျွန်တော်တို့သိကြလားမသိကြဘူးဒါကြောင့်ဒါမျိုးတွေကပလီတွေမှာရှိတဲ့ဆရာတွေရဲ့အာလင်ပညာရှင်တွေရဲ့ကျွန်တော်စော်ကားပြောတော့မအာလင်ပညာရှင်တွေ upgrade အများကြီးလုပ်ဖို့လိုတယ်သူတို့ကိုယ်တိုင်ဒါတွေဥဆောင်ပြီးပြောမယ်ဆိုရင်ဒီဂျမတ်ကပါလာလိမ့်မယ်ဒီဂျမတ်ကိုကျွန်တော်ပြုစုပြုထောင်ရမယ်ဟဲ့လားကျွန်တော်ဖတ်ဖူးတဲ့စာပိုက်ကလေးတစ်ပိုက်ကိုဖတ်ပြခြင်းဒါအင်္ဂလိပ်လိုရေးထားတယ်ရေးသူတော့ကျွန်တော်မှတ်မိတော့ဘူးဗျ Civil societies serve as school of democracy. They may provide individuals with information, educate them, develop their sense of political efficacy, cultivate their capacities for negotiation and deliberation, and instill civic virtues such as tolerance, trust, respect for others, and sense of reciprocity. အဲ့ဒါလေးကျွန်တော်စီလျော်ဒိတ်ပဲပြန်ထားတာလေးကဘယ်လိုပြန်ထားလဲဆိုတော့ပြည်သူလူအဖွဲ့အစည်းများသည်ဆုံးဆုံးပြောတော့ community space ပဲပြောเนาะ balance society ပဲပြောကျွန်တော်ကတော့လွယ်လွယ်ကူပဲ civil society လို့ပဲပြောကူတုံးလိုက်ပါဒီနေရာမှာပြည်သူလူ့အဖွဲ့အစည်းများသည်ဒီမိုကရေစီသင်တန်းကြောင်းကြီးတစ်ဖွဲ့ဖြစ်သည်လူတိုးချင်းသည်တရင်အချက်လက်ရယူနိုင်ဝေမျှနိုင်သည်ဆွေးနွေးညှိနှိုင်းတင်ပြမှုဆိုင်ရာစွမ်းရည်များလေ့ကျင့်ဖော်ထုတ်နိုင်သည်စိတ်ရှည်သိကံခြင်းယုံကြည်ခြင်း လေးစားခြင်းအပြန်အလှန်နားလည်မှုရှိခြင်းစသည့်လူမှုတန်ဖိုးများကိုစိတ်ဝင်ရောက်ရှိစေနိုင်သည်အဲ့ဒါ community space ပေါ့အခြေတွင်းကတော့ကျွန်တော်ဒီဟာခြေပတ်ကြရင်ဒါကျွန်တော်စာရွက်ထုတ်တော့အဲ့ဒီမှာတော့အသက်ခါကပြန်ပတ်လေ့လာကြည့်เนาะအဲ့တော့ကျွန်တော်အနေနဲ့နေကုန်းချုပ်အဖြစ်ယနေ့မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့အကောင်းမြင်စိတ်ကျွန်တော်တို့ဖြစ်နေတယ်ဗျလက်ရှိမှာဒီလက်ရှိမြန်မာနိုင်ငံရေးအပေါ်မှာ pessimistic optimist gain အောက်ဆုံးစုပ်ကွဲသွားတယ်เนาะဒီအဆိုးမြင်တာနဲ့
အကောင်းမြင်လားတချို့ကလည်းအကောင်းမြင်တယ်ဒီအနေထားကြီးကိုဘာပဲဖြစ်ဖြစ်တော့တချို့ကလည်းမယုံကြည်ပါဘူးအဲ့တော့အစိုးမြင်ခြင်းဆိုတာဒါ့အပေါ်မှာသူအခြေခံတယ်သူရဲ့ experience ပေါ်မှာအခြေခံတယ် 1990 ကိုအခြေပြုပြီးတော့1990တော့စစ်တပ်ကပေးရမှာအခုပေးရမှာပါလေအရသာစိုးရပေးရမှာအဲ့နှစ်ခုကွာလေ1990တော့ဒေါန်ဆန်းစီရအแทးမှာအခုကဒေါန်ဆန်းစီရအပြင်းမှာသူရဲ့လောက်ရကဟလာအချိန်လေးလဲကောင်းအောင်စာသုံးအောင်ကောက်ဖို့ပြလိုက်တယ်အဲ့ဒါအပေါ်စီကလှုပ်ချသွားတာအဲ့ဒါလေးတွေကွာတယ်ဗျကိုတို့ကဘာလို့မှမသိဖြစ်90တုန်းကဟောအဲ့တော့ဒီပေါ်မှာကျွန်တော်တို့အကောင်းမြင်လဲရှိသလိုအဆိုးမြင်လဲရှိကျွန်တော်နည်းနည်းအကောင်းမြင်ကြည့်အကောင်းမြင်ပြီးတော့ဒါလေးနည်းနားထောင်ကြည့်အောင်အကောင်းမြင်စိတ်ရှိခြင်းဟာเนาะအကောင်းမြင်စိတ်ရှိခြင်းပေါ့ဗျာ optimist ကနိုင်ငံရေးတက်ကြွလှုပ်ရှားမှုကိုဖြစ်စေပါတယ်အကောင်းမြင်စိတ်ရှိလာရင်ကျွန်တော်လှုပ်ရှားတက်ကြွမှုတွေပိုလာတယ်အဆိုးမြင်စိတ်ကနောက်ဆုတ်သွားတယ်เนาะကောင်းမွန်တဲ့အပြောင်းလဲဖြစ်နိုင်ကြီးမရှိဘူးလို့ယုံကြည်လိုက်တဲ့အခါမှာအဆိုးမြင်စိတ်ရှိလာတဲ့အခါမှာစိတ်ပြတ်ပြားမှုကိုပဲရွေးချယ်เสียဖြစ်လာတော့ကောင်းမြင်စိတ်ရှိရင်ကျွန်တော်တို့ဘာဖြစ်လာမလဲတိုးတက်လာမယ်စိတ်ဓာတ်တွေတက်ကြွလာမယ်အဆိုးမြင်စိတ်ဆိုကျွန်တော်တို့ဘာဖြစ်မလဲစိတ်ပြက်အာရော့စရာဖြစ်လာအဲ့တော့ဒီတစ်ခါလေကြာရင်လူတွေအဆိုးမြင်စိတ်ရှိအောင်တစ်ဖက်ကဝါဒတွေဖြန့်ပြီးတော့တီးတိုးတွေများလုံနေသလားတော့စဉ်းစားမိတယ်ကျွန်တော်ဟဲ့တော့စိတ်ပြက်ပြားနေတဲ့အဆိုးမြင်စိတ်ကြောင့်စိတ်ပြက်ပြားနေတဲ့သူတွေဟာဘာကိုမှအပြောင်းအလဲဖြစ်စေမှာမဟုတ်ဘူးဆိုတာသိကြပါတယ်ဆိုတာတော့ပြောရင်းနဲ့ခွတ်ပါရဲ့ပထမပိုင်းဒီမှာပဲ你跟我出来吧，哎。